မင်္ဂလာပါကျွန်တော်ကိုပရိတာပါပြီးခဲ့တဲ့ရက်ပိုင်းတော့စီကောင်စီပညာရေးဝန်ကြီးဌာနပါเนาะ2020 2023ပညာသင်နဲ့တက္ကသိုလ်ဝန်ထမ်းစာမေးပွဲအောင်စင်းကိုထုတ်ပြန်လိုက်တာရှိတယ်အဲ့ဒီမှာဆိုရင်ဝင်ရောက်ဖြည့်ဆိုတဲ့ចောင်းသားက36,000ကျော်ရှိပြီးတော့အောင်မြင်တဲ့ចောင်းသားကတော့3,000ကျော်ရှိတယ်ဗောဗျာလူတွေကြီးလိုက်ရင်တော့အောင်ချက်ကလည်းကောင်းတယ်69ရာခိုင်နှုန်းကျော်တိရှိတယ်ဗောအောင်ချက်ကကောင်းတယ်ចောင်းသားကလည်း36,000ကျော်ဝင်ဖြည့်ရဲဆိုတော့အာတိုင်းပြည်ရဲ့အေဂျင့်နေပြီလားပြောတော့တော်နိုင်ရေးဆိုအာနာသိမ်းထားတာဆိုဥရောចောင်းသားကြီးကစာမွေးတွေဝင်ဖြည့်နေပြီចောင်းတွေကပြန်ဖွင့်နေပြီအားလုံးကပုံမှန်တိုင်းဖြစ်သွားပြီဆိုတာမျိုးတော့ထင်နိုင်စရာတော့ရှိတယ်ဒါပေမဲ့တကယ်တမ်းကျွန်တော်ပြောပြမယ်ဆိုရင်ကျွန်တော်တို့အာနာမသိမ်းနေကတနည်းတနည်းဝင်ရောက်ဖြည့်ဆိုတဲ့ចောင်းသားကြီးက7သိန်းကျော်9သိန်းကျော်ရှိခဲ့ပါတယ်အဲ့တော့အခုချိန်ထိပေါ့နော်စစ်ကောင်စီရဲ့စစ်ကြောပညာရေးကိုတပိတ်မှောက်ထားတဲ့ចောင်းသားကြီးအများကြီးရှိနေသေးတယ်ကျွန်တော်တို့ social media ရဲ့ပုံမှာဒါဘဘတဲ့နေမှာတွေ့ရတာမျိုးပဲရှိမယ်ဗျာတကယ်ပြင်ပလောကမှာကျွန်တော်တို့တော်လိုင်းရေးအတွက်ပေါ့နော်စစ်ကြုံပညာရေးကိုတပိတ်မှောက်ထားတဲ့ចောင်းသားကြီးအများကြီးရှိနေသေးတယ်အဲ့တော့အဲ့လိုចောင်းသားကြီးအနေနဲ့ဒီကာလမှာဘလို့စိတ်ဓာတ်မျိုးထားရှိသင့်လဲပြီးတော့ကိုယ့်ရဲ့ပညာရေးအတွက်ဘလို့ platform တွေနဲ့ဆက်လက်ပြီးပညာသင်နိုင်လဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်နဲ့ကိုစင်စေးကဆွေးနွေးပေးထားပါတယ်အားလုံးပဲကျွန်တော်တို့ရဲ့ဆွေးနွေးချက်ဗီဒီယိုလေးကိုကြည့်လိုက်ရအောင်အခုပထမဆုံးအနေနဲ့ကျွန်တော်စမေးချင်တာပေါ့နော်ကျွန်တော်ဒီမှာ data လေးတစ်ခုရှိတယ်အဲ့ဒါကတော့ကျွန်တော်တို့စစ်ကောင်စီရဲ့ဒီပညာရေးစနစ်မှာပေါ့နော်တက္ကသိုလ်ဝန်ထမ်းဖြည့်တဲ့လူကကျွန်တော်တို့အရင်ကထက်တဖြည်းဖြည်းနည်းလာတယ်ပေါ့နော်ကျွန်တော်ဒီနှစ်မှာဆိုရင်2023ခုနှစ်မှာအောင်ချက်ကတော့အမြင့်ဆုံးလို့ပြောတယ်ဒါပေမဲ့ဝင်ရောက်ဖြည့်ဆိုသူကပြီးခဲ့တဲ့နှစ်တွေထဲမှာဆိုရင်ကျွန်တော်တို့အနှိမ့်ဆုံးလို့ data တွေကပြထားရှိတယ်ပေါ့နော်အဲ့တော့အဲ့ဒီအပေါ်မှာအခုအမြင်လေးကိုသိချင်ပါတယ်ပေါ့အေးပေါ့ဟိုအဓိကတော့ရှင်းနေတာပဲရှင်းနေတာပဲဆိုတော့ဝင်မပြေကြလို့ပေါ့နော်ဝင်မပြေကြတော့ဖြေးရလို့ကနေရပါမဖြေဘူးဆိုတော့လည်းဟိုထားပါတော့ဒေါ်လာ issue တော့အကျင့်တော့ဒါတို့ဒေါ်လာဘက်ကိုယက်တည်တယ်စစ်ကောင်စီအောက်ကိုခေါင်းကုန်းမခံချင်ဘူးအဲ့တော့ကိုနီးကိုဟန်နဲ့ရသလောက်စန့်ကျင်ခြင်းနဲ့သဘောနဲ့ဝင်မပြေကြတဲ့ဟာတွေပေါ့နော်အတားကြီးလည်းရှိတယ်အဲ့ဒါအဲ့ဒီဂိန်းကနန်းတော့အများဆုံးဖြစ်မှာလို့ထင်ပါတယ်အဲ့ဒါဒါပေမဲ့တချို့ကျတော့လည်းရှိမှာပေါ့နော်ဟိုဖြေးခြင်းပေမဲ့နေပြည်တော်မအေးချမ်းလို့ပါနော်အဲ့ဒါလည်းရှိနိုင်ပါတယ်ကဲတော့ဒါလည်းပြောရမှာပေါ့နော်အဲ့ဒါမျိုးတော့ရှိနိုင်တယ်ဒါပေမဲ့သေးချာတစ်ခုကတော့ဒီမအေးချမ်းလို့ဖြေဘူးဆိုရယ်ဂိန်းကနန်းလောက်တက်တက်ဆိုတော့ဒီလောက်ကြီးအပြတ်တက်กว่าတော့ကြာအကြောင်းတော့တိတ်မရှိဘူးအကိုတို့ပြဋိဌာန်းမိလောက်တော့6သိန်းလောက်တောင်ဟာတယ်တူတယ်ဒါပါတော့အရင်တော့9သိန်းလောက်ဖြေတယ်ဆိုရယ်အခုက3သိန်းလောက်ပဲဖြေရပြီပေါ့နော်အစားပြေအဲ့လောက်မျိုးလောက်กว่าနေတာဆိုတော့ covid မတိုင်ခင်နဲ့ဆိုရင်တော်တော်ကြီးကိုกว่าထွက်သွားတာမျိုးပေါ့နော်အဲ့ဒါမျိုးရှိတယ်ဆိုတော့ကိုပြောမယ်ကျွန်တော်ဒီဒေါ်လာနဲ့ပတ်သက်လို့သူတို့ចောင်းသားတွေလူငယ်တွေကိုယ်တိုင်ရဲ့ခံယူချက်အရတော့မကောင်းဒါမှမဟုတ်လည်းမိဘတွေရဲ့ခံယူချက်အရတော့မကောင်းဘူးเนาะငါတို့တက်နိုင်တဲ့လောက်ဝင်ပြီးတော့တက်နိုင်တာလုပ်ပေးနေအောင်ပဲဆိုတော့စိတ်ကဒီမှာတော့ငါတို့ဟိုလာမြင်နေရတာပေါ့เนาะအဲဒါကတော့အပိုင်းပေါ့ဒေါ်လာရဲ့ဘက်ကကြည့်ရမယ်เนาะနောက်တစ်ပိုင်းကကြတော့လည်းရှင်းပါတယ်တစ်ဖက်ကကြည့်ရင်ကြတော့လည်းအရင်ကတည်းကကိုရောမှာမေကွန်းထုတ်စရာတွေရှိအောင်เนาะဒီမြန်မာနိုင်ငံရဲ့၁၀တန်းပညာရေးဆိုင်ကဘာမှမဟုတ်လို့လေပေါ့เนาะဒါမျိုးအရင်ကတည်းကဒါကိုယ်နိုင်ငံပညာရေးကိုမေကွန်းထုတ်ကြလေးရှိတယ်။အဲ့မှာမှာအခုကပိုဆိုးတာကဘာလဲဆိုတော့စစ်ကောင်စီလက်ထက်ပညာရေးဆိုတော့ပိုဆိုးသွားတာပေါ့เนาะပိုဆိုးသွားတယ်ပိုမေကွန်းထုတ်စရာတွေရှိတယ်။နိုင်ငံတကာအနေနဲ့ကလည်း NGO ကိုလည်းအပြည့်အဝတရားရဂိုင်းတော့စိုးရလို့တော့တရားဝင်သိမှမပြူထားဘူး။ဒါပေမဲ့တစ်ဖက်မှာစစ်ကောင်စီကိုလည်းရိုးကိုတော်တော်နှိမ်ပြီးဆက်ဆံထားနော်အဲ့တော့ဟိုရှင်းပြတော့အာဆီယံမှာတော့လူတော့မတိုးတဲ့အနေအထားလောက်ထိဆက်ဆံထားတဲ့အနေအထားရှိတယ်။ရှိတော့အဲ့ဒီအချိန်မှာဒီပြီးရင်ဒီနှစ်ကာလတွေအတွင်းမှာပြောမယ်ဆိုရင်တော့ဒီလိုတည်တန်းပြီးလာတယ်။သို့မဟုတ်လည်းတက္ကသိုလ်ပြီးလာတယ်ဆိုတဲ့လူတွေကိုနိုင်ငံတကာရောက်မြန်မာတိုင်းဝမ်းကလည်းကျင်တာမျိုးတွေပေါ့နော်။အဲ့ဒါမျိုးတွေလည်းရှိကြတယ်။ပြောမယ်ဆိုရင်တော့ဟို social management တပုံဆန်တယ်ပေါ့နော်။အဲ့လိုမျိုးတွေလောက်ကြရတယ်လည်းရှိတယ်။အဲ့တော့ရှင်းပြတော့တချို့ကြောင့်လည်းအဲ့ဒါကြောက်လို့မဖြေရလဲရှိမှာပေါ့နော်ဆိုတော့ခံယူချက်ရမဖြေတာသို့မဟုတ်လည်းအခက်အခဲရမဖြေတာသို့မဟုတ်လည်းအကြောက်တရားရမဖြေတာမျိုးစုံတော့ရှိနိုင်ပါတယ်ဟုတ်ကဲ့အဲ့ဒီအကိုဖြေသွားတဲ့နေရာမှာဒီ social punishment ပေါ့နော်အဲ့ဒီအကြောင်းလေးပါကျွန်တော်လည်းဟိုတလောကဒီ Facebook ပေါ်မှာတွေ့လိုက်အောင်စင်းထွက်ခါစားပေါ့နော်အဲ့ဒီမှာတချို့ရေးထားတာဒီခုနှစ်တွေအတွင်းမှာ10တန်းအောင်ငယ်လူတွေဘွေးရခဲ့တဲ့သူတွေပေါ့နော်အဲ့လူတွေကိုအလုံးမပေးဘူးပေါ့နော်လုပ်ငန်းရှင်တွေနဲ့အလုံးမပေးဘူးဆိုတဲ့ဟာမျိုးတွေတွေ့ရတယ်ဒါပေမဲ့တစ်ဖက်မှာလည်းအခုချိန်မှာဒီမျိုးပြမှာရှိတဲ့အဓိကလုပ်ငန်းတွေပေါ့နော်လုပ်ငန်းတွေကလည်းသူတို့ရဲ့လိုအပ်ချက်ကြောင့်မို့လို့ဘွေးရမှာအခြေခံပညာရေးအောင်မှာလို့ဆိုတဲ့ဟာမျိုးတွေရှိတယ်ဆိုတော့ဟိုအဲ့ဒီပုံမှာဒီចောင်းသားတွေအနေနဲ့အခက်အခဲတွေတွေ့နေရပေါ့နော်အဲ့တော့ဘလိုမျိုးစိတ်ထားပြီးတော့ဒါတွေရင်ဆိုင်ဖြည့်ရှင်းတင်လဲပေါ့ကောចောင်းသားတွေဘက်ကတော့ပြောရရင်တော့ကိုကခုနလိုပေါ့နော်ဟို
အစိုးဆုံးဝင်တဲ့ချိန်အတွက်ပါနော်အစိုးဆုံးဆိုတာဘာလဲဆိုကွန်ပျူတာကလုံးဝကျက်တယ်လေအဲကိုကမြန်မြန်အလုပ်တစ်ခုရမှာဖြစ်မယ်ဟုတ်နော်အဲမြန်မြန်အဲ့လိုအနေအထားမျိုးဖြစ်တဲ့အတွက်မဖြစ်မနေဒါ၁၀တန်းကိုမြန်မြန်ဖြည့်ပြီးတော့အလုပ်တစ်ခုရှာဖို့ကြိုးစားရပေါ့နော်အဲဒီလိုလည်းရှိနိုင်တယ်ဒါတော့အဲ့တော့ဒါမျိုးဆိုရင်တော့ဘုရားဒါရှင်းပြတော့ချွင်းချက်လို့သဘောထားမှာပေါ့နော်ဘာလို့သူ့ရဲ့ခက်ခဲမှုကိုဘုရားဟိုဘာဖြစ်တာเนาะဒါပေမဲ့တခုချီကတကယ်ခက်ခဲဖို့လို့ပါပေါ့เนาะဘာလို့ခက်တာတော့လူတိုင်းခက်တာပဲဒီအချိန်တွေမှာလွယ်ညာမှမဟုတ်ပါဘူးเนาะအဲ့ဒါပါဒါပေမဲ့အဲ့ဒါကိုပြောမယ်ဆိုတော့ဟိုခါလေးနာတာကိုခါကျိုးတယ်လို့ပြောလို့မရဘူးเนาะအဲ့ဒါဒါကိုဘယ်လောက်ခံနိုင်လဲဘာဖြစ်နိုင်လဲဆိုတော့ကိုယ့်အကူပဲတီးကြတာเนาะအဲ့တော့ဒါတော့မှဖတ်မှာကြတော့ချင်းချက်ရှိရယ်ပေါ့เนาะအခုအမြင်ပေါ့เนาะဘာလို့အဲ့လိုလူငယ်တွေကလည်းတကယ်တည်းမှာတကယ်ငွေကြီးတကယ်လို့ညာ၁၀တန်းအောင်ဖြည်တာထက်ဆိုင်အရင်တော့အနေထားဆိုနေပေါ့နော်အခုကတော့မြန်မာနိုင်ငံရဲ့အလုပ်ကင်ဈေးဘက်ကပါပြတ်လို့ဖြစ်နေတာပေါ့နော်ဟိုအရင်လဲကျက်လာတော့အရင်တော့ကျွန်တော်ရှင်းရတယ်၁၀တန်းအောင်ပြရတဲ့ဆိုင်ကိုကတော့ကိုဒီတိုင်းပဲရိုးရိုးဟိုကျွန်တော်ဂျာမန်ဝင်လှုပ်လိုက်တာမှလာစားပူရပြီလေပတ်စံလဲစောစီးပူရသေးတယ်ပေါ့ခွာတက္ကသိုလ်တက်နေတဲ့လူတွေထက်တောင်မှတက္ကသိုလ်ပွဲရစားစားလူတွေထက်တောင်မှအဲ့လိုလူငယ်တွေကပတ်စံပူရှာနိုင်နေဆိုတာမျိုးတွေရှိတာဟိုဒါအခုဟိုပြောမယ်ဆိုတော့ street smart ပဲပြောပါမှာပေါ့နော်လမ်းပေါ်ကနေပြီးတော့ကြီးလာတယ်ပေါ့လမ်းပေါ်ကထက်လာအဲ့စားပဲဒီလိုလူငယ်ကြီးရှိရအောင်ရှိတော့အဲ့လိုတော့လည်းရတာပဲပေါ့နော်ဒါအဲ့တော့ဒါတော့ကိုယ့်ရဲ့ခံယူချက်ပေါ်မှာဟိုပို့ပြီးတော့မူတည်တာပေါ့အဲ့တော့တကယ်လို့ပေါ့နော်ခုနကလိုပေါ့ဟိုမဖြစ်မနေပေါ့နော်ကိုကပြောမယ်ကျွန်တော်ဇောင်းဝဲကိုဝင်မဖြေတော့ဘူးဝင်မဖြေတော့ဘဲနဲ့ရအောင်ဆက်သွားမှာပေါ့နော်စားပဲဒါမျိုးလှုပ်ထားလှုပ်ဖို့ကြိုးစားနေတဲ့လူငယ်တွေတက်ကတော့အခုတော့အားပေးချင်တာပါလဲဆိုတော့ဟုတ်ပါဘူးဒီ NUG ဘက်ကစီစဉ်ပေးထားတဲ့အစီအစဉ်တွေလည်းတစ်ချက်လေ့လာလို့ရတာပေါ့နော် NUG ဘက်က NUG ကသွားနေတဲ့ပုံစံကွာဒီဂျားထဲမှာရှိတဲ့အတန်းတွေကိုအတန်းတင်စာမှုဝဲစနစ်ကိုဟိုပြောမယ်ကျွန်တော်ဖျောက်ထားလိုက်တယ်အတန်းတင်စာမှုဝဲဆိုတာမျိုးမသုံးတော့ဘူးပေါ့နော်မသုံးတော့ဘဲနဲ့သူတက်ဆိုင်တာအရေးအသွေးကိုစစ်ဆေးတယ်ဆိုတဲ့သဘောပဲသူကသုံးလိုက်တော့တယ်ပြောမယ်ကျွန်တော်ဟိုအကုန်လုံးကိုအတန်းတင်ပေးတဲ့စနစ်ပဲပြောမယ်ဆိုတော့လေဒါကတော့ချင်းပြောတော့ဒီ NUG အနေနဲ့ဖြစ်မလာခဲ့အရင်ဆိုရလက်ထက်မှာခဲ့အဲ့စနစ်ကိုစသုံးနေတယ်အာကြားထဲမှာဟို9တန်းကြားတယ်10တန်းကြားတယ်9တန်းကြားတယ်ဆိုတာရမရှိတော့ဘူးလေများသွားပြီပေါ့နော်အဲ့လိုပုံစံမှားနေပြီပေါ့အခုတော့ပြောမှကျွန်တော်ဒီအထက်တန်းနောက်ဆုံးဟာနေပဲအခုကအဓိကကြည့်တော့တာပေါ့နော်ကြည့်တော့အဲ့ဒီအချိန်မှာဒါအခြေခံပညာပြီးမြောက်ကြအောင်ဆောင်းဝယ်ဒါ backer ဆိုပြီးတော့သူစီစဉ်ပေးနေတယ်အဲ့ဒီစီစဉ်ပေးတဲ့ဟာလည်းနှစ်ခေါက်လောက်တောင်ပြီးပြီလားမသိဘူးကိုထင်တာပေါ့နော်အဲ့ဒါအဲ့တော့အဲ့ဒီအချိန်မှာအဲ့လိုဆောင်းဝယ်မျိုးဝင်ဖြည့်လို့ရတယ်အဲ့တော့ဝင်ဖြည့်ပြီးသွားရင်ဘာဖြစ်မလဲဆိုတော့နည်းနည်းတော့ပြောရမှာကတော့ပေါ့နော်။ဘာလို့ NUG ကိုယ်တိုင်ကပြောမှာကျွန်တော်ဟိုလွတ်မြောက်နေမြေကိုပြည်ပြဝဝခိုင်ခိုင်မာမာမယူနိုင်သေးဘူးဖြစ်နေတာ။ယူနိုင်ပြီဆိုတော့အခြေအနေကြီးကြာရင်တော့အဲ့ဒီလွတ်မြောက်နေမြေမှာရှိတဲ့တက္ကသိုလ် college တွေကိုအပြင်မှာတကယ်သွားတက်လို့ရမှာပေါ့နော်။အခုကတော့ချင်းပြောတော့အဲ့လိုခွင့်ရမျိုးကနေသေးတယ်။တိုင်းရင်းသားနေ data တချို့မှာရှိတဲ့တက္ကသိုလ် college တချို့ရှိတယ်။အဲ့ဒါအဲ့ဒီ name တော့ထည့်မပြောတော့ပေါ့နော်။အဲ့လို college ကျတက်လို့ရတယ်။ဒါပေမဲ့အဲ့ဒါကလည်းလူရေအတွက်ရောမိသားရေအတွက်ရောအကန့်အသတ်ကတော်တော်လေးရှိတာပေါ့နော်။ရှိတော့ဟိုအပြင်မှာသွားတက်ဖို့ရတာရှင်ပြောတော်တော်လေးခက်တယ်လို့ပြောလို့ရတယ်။ဒါပေမဲ့အဲ့လိုပဲ NUG နဲ့ဆက်ဆက်ပြီးတော့ချိတ်ဆက်ပြီးတော့လုပ်နေတာ။တော်တော် NUG ရဲ့ season နေတဲ့ပေါ့နော်။တက္ကသိုလ်ကြီးထွက်လာပြီ။တက္ကသိုလ်ကြီး college ကြီးရော online ကနေသွားနေတဲ့ဟာကြီးအများကြီးထွက်နေတယ်ရှိနေတယ်။လက်ရှိတက္ကသိုလ်ကောင်းတက္ကသိုလ်တွေကလည်းအဲ့လိုကောင်းစီဖွဲ့ပြီးတော့ထပ်လုပ်တာလည်းရှိတယ်ပေါ့နော်အဲ့ဒါမျိုးစီရီယံလောက်လာခဲ့တဲ့လူတွေကနေပြီးတော့လောက်တာမျိုးတွေပေါ့နော်အဲ့တော့အဲ့ဒါမျိုးတွေကိုလည်း join နောက်ပိုင်းမှာရလာနိုင်တယ်ပေါ့နော်အခုတော့မှတချို့တက္ကသိုလ်တွေဆိုရင်စပြီးပြန်လက်ခံနေပြီလားတော့မသိဘူးပေါ့နော်အဲ့ဒါဆိုတော့အဲ့ဒါတွေကိုချက်သေးချာပြန်ပြီးတော့ဟိုလေ့လာလို့ရတယ်ဒါက NUG ဘက်ကသွားမှာပေါ့နော်ဒါဆိုရင်အဲ့လိုလုပ်ရတယ်နောက်တစ်ခုကတော့အကိုကတော့အကြံပေးတာကနောက်တစ်ခုကဘာရှိလဲဆိုတော့အဲ့လိုအတိအမှတ်ပြုလက်မှတ်ပိုင်းကိုသွားမှာဆိုရင်အယူကြီးရလဲခုနကလို့ပေါ့နော်အရင်ရောတိတ်မခိုင်ပါသေးဘူးဒီနှစ်ကောင်မှကိုတို့ဒီအဆုံးဖြတ်ဖြစ်အောင်ကစားပြီးတော့တက်နိုင်တော့ဒီစူးစမ်းနေရတော့ရှိတယ်အဲ့တပတ်မှလည်းစစ်ကောင်စီကိုလည်းကိုကဟိုခေါင်းကုန်းမခံရဘူးဆိုရင်နှစ်ခုလုံးကို give size ဆရာမျိုးလည်းလမ်းကြောင်းရှိပေါ့အဲ့တော့ဒါအရှင်းပြောတော့အခုတော်တော်များများပြောကြတယ်နိုင်ငံတကာစာပွဲတွေဖြည်တာပေါ့နော်ဟိုကတော်တော်များများပြောများလာတာဆို GED ပေါ့နော် GED လိုဟာမျိုးဖြည်လို့ရတယ်ဖြည်ဖို့ပြင်ဆင်ပေါ့နော်ဖြည်ဖို့ပြင်ဆင်အဝင်ဖြည်လို့ရတယ်ကုန်ကြစိတ်များတယ်လို့သူပြောမျိုးတကယ်တကယ်တမ်းမှာဟို10တန်းဟိုတေချာပေါ်တာထားတာတို့ဘာလို့လောက်တော့မကုန်ပါဟိုတကယ်တမ်းတေချာအတိအကျပြန်တွက်ကြည့်ပဲဆိုရင်ပေါ့လေဟိုကိုစာလုံနိုင်ပြောတာပါနော်စောင်းပွဲကြီးပါညာကအဲ့လောက်ကြီးအရင်များနေတာမျိုးမဟုတ်ဘူးပေါ့နော်ဟိုပြောချင်တာလေအဲ့တော့ဟိုအဲ့ဒါမျိုးဟိုဖြစ်ပြီးွားရင်တော့ကိုတို့ဒီအဲ့ဒီ GD ကိုနဲ့ဆက်တက်လို့ရတဲ့college တွေတက်ကတူတွေနိုင်ငံသားမှာအများကြီးရှိတယ်ရှိရောအဲ့ဒါကိုတက်နိုင်မလားပေါ့နော်အဲ့လိုပုံစံနဲ့ဖောက်ထွက်ပေါ့နော်အဲ့တော့အဲ့ဒါမှပတ်သက်မရှိဘူးဆိုရင်ပညာသင်ဆုလျှောက်ပေါ့ scholarship လျှောက်အဲဒါပဲ scholarship ကိုလည်းချက်ချင်းရအောင်လျှောက်
နိုင်တဲ့လူတွေရှိပေမဲ့ချက်ချင်းမရဘူးဆိုရင်တော့မှအဖွဲ့အစည်းတစ်ခုခုမှလှုပ်ဝါးပေးတွေပါတွေဝင်လှုပ်လှုပ်ပြီးတော့မှအချိန်ယူရင်းနဲ့ပြင်ဆင်ရင်းနဲ့မှရှောက်အဲဆက်ပဲဒါမျိုးတွေကိုရွေးစရာလမ်းကြောင်းတွေရတော့ရှိတယ်ကိုဘလောက်ထိတောင်းခံပြီးတော့ဘလောက်ဆွဲရှိလဲပို့မူတည်တာပေါ့နော်အဲ့ဒါမျိုးနောက်တစ်ခုကတော့ရှင်းနေနေရဘာအသိမပြုလက်မှတ်မှာဂီယူဆိုင်နေနေတော့အသက်ဘဝကြောင်းတစ်ခုခုအတက်ပင်တာတစ်ခုခုတက်အောင်သင်တော့ဒါတော့ဒီလမ်းကြောင်းကိုသွားမယ်ဆိုရင်တော့လမ်းအများကြီးကျယ်ထွက်သွားတာပေါ့အဲ့ဒါအဲ့ဒါနဲ့ပတ်သက်လို့လှုပ်ပေးနေတဲ့တော်လေးဘက်ကအဖွဲ့အစည်းလည်းအများကြီးရှိတယ်ဥပမာဘာမားအကယ်ဒမီလိုဟာမျိုးပေါ့နော်အွန်လိုင်းကနေတက်ပွဲမှုပညာတွေသူတို့သင်လို့ရတဲ့ဟာတွေသင်ပေးနေဆိုတာမျိုးရှိတယ်ပြီးရင်တခြားသောသင်တန်းတွေလည်းအများကြီးရှိတယ်ရှိတော့အဲ့ဒီအချိန်မှာကိုကပြန်ချိန်ရမှာပေါ့အခုလိုအရင်ကအမြဲတမ်းပြောလို့ပေါ့နော်မြန်မာနိုင်ငံမှာဘွဲရရင်ဘွဲအဲ့ဘွဲနဲ့ဟိုထမင်းစားတဲ့လူတော်မှကိုတင်တဲ့လေးပုံတစ်ပုံလောက်ပဲရှိမယ်တဲ့သူရရတဲ့ဘွဲနဲ့ထမင်းစားတဲ့လူပေါ့နော်ကျန်တဲ့လေးပုံသုံးပုံလောက်ကရတဲ့ဘွဲနဲ့မဆိုင်တဲ့အလုပ်လုပ်ပြီးတော့ဟိုရက်တီကြတာများတာအဲ့တော့အဲ့အချိန်မှာအခုဘွဲရရင်တော့အဲ့လိုဆိုတော့10တန်းလောက်ကတော့ပြောမနေတော့အဲ့ဒါဆိုအဲ့တော့အဲ့အချိန်မှာကိုကတကယ်တမ်းပါဆိုရင်အတဘွဲကောင်းကြောင်းလုပ်ငန်းတစ်ခုကိုအလုပ်အတက်ပညာတစ်ခုခိုင်ခိုင်မာမာလေ့လာထားလိုက်နိုင်ရင်တော့ပို့ပြီးတော့ကောင်းတယ်အခုလို့ဆိုအများအပြန်ပြောတာရှိရဲကိုတကယ်ဒါစိတ်တကယ်ထဲ့ထားမယ်စိတ်ရှိမယ်ဆိုရင်တက္ကသိုလ်အပျော်တတ်တဲ့ကာလပေါ့နော်အပျော်တတ်တယ်ဆိုတာတခြားသာမဟုတ်လေကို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 တည်ကြတာပဲကိုတက္ကသိုလ်တက်နေတဲ့အချိန်မှာကိုဘယ်လိုနေကြလဲဆိုတော့နော်စာကြီးပဲတကယ်တည်ကြလို့ရကြောင်းသားနဲ့အပျော်ပေါ့ပါလောက်တဲ့ကြောင်းသားမှာများတာပေါ့နော်အပျော်ခြင်းကလည်းများတာပေါ့နော်အဲ့ဒီအချိန်မှာဟိုကိုကောင်းပါလေလူငယ် live ဆိုတော့ဒါတက္ကသိုလ်ဒါလေလူငယ် live နဲ့ quality ဆိုတော့ဒါကိုလည်းကိုအပြစ်တော့မပြောပါဘူးနည်းနည်းတော့ပါပါပေါ့နော်ဒါပေမဲ့ပြောချင်တာကတကယ်ဘဝအသိပြီတကယ်ကြိုးစားမယ်လူဆိုရင်တော့အဲ့ဒီနှစ်နှစ်သုံးမဟုတ်လေးနှစ်ပေါ့နော် college တက်မယ်ဆိုရင်နှစ်နှစ်တက္ကသိုလ်တက်မယ်ဆိုရင်လေးနှစ်အဲ့ဒီအချိန်တွေကတကယ်အသက်ဝန်းကျင်ပညာတစ်ခုကိုအတိုင်းအတာတစ်ခုထိကျွမ်းကျင်သွားအောင်လုပ်ငန်းငယ်အစင်းနဲ့ဖြစ်သွားအောင်ပြင်ဆင်လို့ရအောင်ရတယ်ဟိုတက္ကသိုလ်တက်တက်ချင်းတာရှင်းပြောတော့လုပ်ငန်းဝင် ready ဖြစ်ချင်မှာဖြစ်မယ်တချို့ဆိုတက္ကသိုလ်ပြီးပွဲရပြီးပြီမယ်လုပ်ငန်းဝင် ready မဖြစ်ဘူးပေါ့နော်ဒါပေမဲ့ခုနကလို့နှစ်နှစ်ကနေလေးနှစ်ပညာတစ်ခုကိုလေ့လာထားတဲ့လူကတော့တေးကြတယ်အလောက်ကိုင် ready ဖြစ်တယ်ဥပမာအနည်းဆုံးဥပမာအလွယ်ဆုံးပြောရရင်ထားပါတော့ graphic design နှစ်နှစ်လေ့လာတယ်ဆိုတော့ကျွတ်သွားပြီလေနှစ်နှစ်ဆိုတော့လေတော်တော်များ6လတောင်ပြည့်အောင်လေ့လာတာပေါ့ဗျာဒါလိုပဲ digital marketing နှစ်နှစ်လေ့လာမလားနော် video editing ကိုနှစ်နှစ်လေ့လာမလားဆိုတော့ဘာလို့ပဲနှစ်နှစ်လေ့လာလေ့လာဒါကတော်တော်ကြီးကိုခိုင်မာတဲ့အခြေခံကောင်းရသွားမယ်ဂျာထဲမှာအလုတ်တင်လို့သဘောမျိုးပါတွဲလို့မယ်ဆိုရင်အတွေ့အကြုံလည်းရတယ်ပဲအဲ့တော့အဲ့ဒီအချိန်မှာဒါကကိုကအလုတ်ပိုင်းလမ်းကြောင်းဘက်ကိုသွားမယ်ဆိုရင်တော့အကူကတော့အဲ့ဒါကိုပဲဖြစ်စေချင်တယ်အဲ့မှာတချို့လူငယ်ရမေးမှာပေါ့ဟာအကူကလည်း10တန်းအောင်လည်းမရပဲနဲ့အလုတ်ခံပါမလားအပွဲလည်းမရှိရဲနဲ့အလုတ်ခံပါမလားဆိုတော့အဲ့ဒါတွေမရှိပြင်မဲ့ကို့မှာဘာတွေတော့ရှိပါတယ်ဆိုတာမျိုးကိုအလုတ်လျှောက်ခရဲအတွဲလျှောက်အကိုချန်ပေးနေတာအဲ့တော့အဲ့ဒီအချိန်မှာလုပ်ငန်းရှင်တွေထဲမှာမှအဲ့ဒီလက်မှတ်တွေကိုစိတ်ဝင်စားတဲ့လူတွေရှိတယ်လို့အဲ့ဒီလက်မှတ်တွေထဲဆိုင်အရေးချင်းကိုစိတ်ဝင်စားတဲ့လုပ်ငန်းရှင်တွေလည်းအများကြီးရှိပါတယ်အဲ့တော့အဲ့ဒီအချိန်မှာအဲ့လိုလုပ်ငန်းရှင်တွေတွေ့သွားတဲ့အခါမှာအဆင်ပြေပါပဲတချို့ကျတော့ရှိတယ်ကွာငါမှဒါတွေမရှိလို့မလျှောက်ဘူးဆိုတာမျိုးပေါ့နော်လျှောက်လဲရမှာမဟုတ်ဘူးအဲ့လိုတွေ့တာတာမျိုးအဲ့တော့ကိုတော့အဲ့လိုမတွေ့သေးခြင်းဘူးကျွန်တော်မှဒါတွေမရှိဘူးဒါပေမဲ့ကျွန်တော်ကဘာတွေပါတော့ရှိပါတယ်ပေါ့အဲ့လိုတော့ပြနိုင်ရမှာပေါ့တချို့ကအဲ့လိုမပြနိုင်ဘူးကွာသူကပြရကောင်းမှမသိဘူးပေါ့နော်အဲ့ဒီအချိန်မှာလှုပ်ရှားတာပိုခက်တာပေါ့နော်အဲ့ဒါထားပါတော့အလွယ်ပြောရရင် graphic design ဆိုရင် graphic design certificate ကြီးပြရတဲ့ဆိုင်ဒါကျွန်တော်ဆွဲထားတဲ့ design အဲဒီလိုမျိုးကောက်ပြလိုက်နိုင်ကိုကောင်းတာပေါ့အဲ video editing ဆိုလည်းအဲ့လိုပဲဒါကျွန်တော်လှုပ်ထားတဲ့ agency ပေါ့ဘယ်လို style တွေကျွန်တော်နိုင်တယ်ပေါ့အဲဒီလိုလှုပ်ပြီးတော့အလှုပ်ရှား portfolio ပြရတဲ့ကိုတော့ပေါ့နော်နောက်အခုဟိုရှားဖြောင်းမယ်ဆိုတော့အဲ့တော့အဲ့ဒါမျိုးနဲ့ဆိုရင်တော့ဟိုသဘောကျတဲ့လုပ်ငန်းရှင်တွေအဲ့လိုလူငယ်တွေကိုဟိုခေါ်တုံးကျင်တဲ့လုပ်ငန်းရှင်တွေအများကြီးရှိပါတယ်ရှိတော့အခုကတော့တကယ်လို့ပေါ့နော်အဲ့လိုမျိုးဒီ formal education ပြောရမှာပေါ့နော်ဒီသမယိုးကျဆန်ဆန်လက်မှတ်တွေဘာတွေနဲ့သွားတဲ့လမ်းကြောင်းမျိုးမဟုတ်ဘဲနဲ့ခုနလိုဖောက်ထွက်လို့ရတဲ့အားမျိုးကိုရွေးလို့ရတယ်ဆိုတာလည်းလူငယ်တွေပြောကြတယ်ကန့်သက်ချက်တော့ရှိတယ်ဥပမာဆရာဝန်ဖြစ်ခြင်းအဲ့လိုလမ်းကြောင်းတော့သွားလို့မရဘူးပေါ့နော် engineer ဖြစ်ခြင်းအဲ့လိုလမ်းကြောင်းတော့သွားလို့မရဒါတော့အခုလက်ခံပါတယ်အဲ့တော့ဒါတွေကတော့ချွင်းချက်ဖြစ်သွားမယ်နိုင်ငံသားအကြောင်းတွေကိုတက်ဖို့ပဲတက်နိုင်တော့စူးစမ်းရမယ်တဘောဖြစ်တာပေါ့နော်အဲ့လိုမဟုတ်တဲ့တခြားအတံမူဝန်ကြောင်းလုပ်မဲ့လူတန်းစားအကိုတိလောက်80 90ရာခိုင်နှုန်းပါအဲ့တော့အဲ့80 90ရာခိုင်နှုန်းကဘာလို့နောက်ခံနေတော့မှာလဲကိုလုံနိုင်တဲ့ဘာပို့ပြီးအယုံဆိုင်ပေါ့နော်အဲ့ဒါဆိုရင်တော့ပို့ပြီးတော့အဆင်ပြေနိုင်မယ်လို့ကိုကတော့ယူဆတယ်ဟုတ်ဒီ NUG ပေါ့နော် NUG MOE ရဲ့ဒုဝန်ကြီးပေါ့ဒုဝန်ကြီးကပြောထားတာရှိတယ်ပေါ့နော်သူ Facebook မှာလည်း post ရေးထားတယ်ပေါ့နော်ဒီစစ်ကောင်စီရဲ့ပညာရေးကိုဆန့်ကျင်နေဆိုတာစနစ်ကိုဆန့်ကျင်တာပေါ့နော်ចောင်းသားတွေကိုဆန့်ကျင်တာမဟုတ်ဘူးပေါ့အဲ့တော့ဒီចောင်းသားတွေအနေနဲ့လလန်းမိတဲ့အရာကိုတင်ယူပါကိုတင်ယူထားတဲ့အရာကိုတော့ဘယ်သူမှငင်းပယ်လို့မရဘူးပေါ့နော်အဲ့ဒီလိုမျိုးရေးထားတာရှိအဲ့တော့တချို့ငင်းပယ်လို့မရတဲ့သူငင်းပယ်လို့မရတဲ့လူဆိုတော့အခြေအနေအကြောင်းအကျောင်းကြောင့်ပေါ့နော်ပြည်ပပညာရေးကိုလည်းတို့ဟိုတက်ရောက်ဖို့အတွက်အလံဝေးတယ်ဟိုတို့အနေထားဒီအကြောင်းလေးမှတက်မှအဆင်ပြေမယ်ဆိုတဲ့လူတွေရှိတယ်ပေါ့နော်အဲ့ဒီလူတွေရဲ့နောက်တစ်ဖက်ကကြတော့ဒီစစ်ကြုံပညာရေးအောင်မှာလုံးဝမတင်ဘူးဘာပဲဖြစ်ဖြစ်မတင်ဘူးတင်တာထက်စာရင်မတင်တာပိုကောင်းမယ်လို့ခံယူထားတဲ့
เจ้าหน้าที่เลยสิเดี๋ยวเนาะเออโหแข่งอยู่ท่าได้เจ้าหน้าที่เนี่ยดีอศีบีตโลนี่ดาลีมาตัดไล่โดมเลยสู้เลยเจ้าหน้าที่ปะเนาะดาลีก็ตัดไล่มั้ยพี่เฉยๆนั้นเสร็จแล้วออกมาแล้วရှင်เนี่ยการุโหตื่นญินาเสร็จตื่นพี่တော့โหနိုင်ငံญาถั่วตัวเนี่ยการุบอกว่าดีอ่ะเนี่ยลุดตัวพี่ปะเนาะไอ้โหลต้วยมี่ได้เจ้าหน้าที่เลยสิมั้ยปะเนาะอะกูเออดีโหลမျိုးဟိုတင်းတင်းလားမတင်းတင်းလားဆိုတဲ့ဟာပြီးတော့ဒီចောင်းသားတွေအနေနဲ့မော်ရွေးချယ်ရခက်နေတဲ့အခြေအနေတွေပုံမှာအခုအတင်းနဲ့ဘယ်လိုမျိုးအဲចောင်းသားတွေကြော်လွှားတင်းတယ်လို့ထင်လဲကိုအေးပေါ့ဟိုအကိုတို့ခုနပြောတယ်မှာနည်းနည်းပါတယ်ပေါ့နော်ကိုဘယ်လောက်ထိတောင့်ခံနိုင်လဲကိုကိုတည်တယ်အာပြင်ကိုလိပ်ပြတ်တတ်နိုင်မလားကိုကိုတည်တယ်အဲ့ဒါပဲအဲ့တော့အကိုတို့အနေနဲ့ထားပါတော့ personal ပဲဥပမာပေးရတယ်ကိုပေးမယ်ဆိုရင်လည်းအကိုတို့ဆိုလည်းတော်လိုင်းရေးနိုင်ငံရေးသမားဆက်ဆက်မဟုတ်ဘူးဒါပေမဲ့တော်လိုင်းရေးကိုဝင်ပြီးတော့ပါမိတယ်လုပ်မိတယ်အာခုလောက်ထိကြုံရမယ်လို့ကိုမသိထားဘူးနော်ပွင့်လေးပြောရတာစလုပ်တဲ့အချိန်မှာโอเคအဲ့ဒီအချိန်မှာဟိုစပြီးကြုံရပြီအဲ့တော့ကြုံရရဆိုတဲ့အချိန်မှာတန်မှန်လူတွေလိုပဲပေါ့နော်အာဘွားတေးပေါ့နော်ကျွန်တော်နောက်မလုပ်တော့ပါဘူးဆိုပြီးပြန်နေလိုက်လေရတာပဲဟုတ်တယ်ပါပြန်နေလိုက်ရင်အကိုတို့မဆုံးရှုံးတဲ့ဟာတွေအများကြီးရှိသွားမှာပေါ့ဟုတ်တယ်ပါအခုတော့အဲ့လိုနေလိုက်တဲ့အတွက်ဆုံးရှုံးတယ်အာโอเคအဲ့တော့ဒါတစ်ပိုင်းပေါ့ဆုံးရှုံးလိုက်ရတာဒီတစ်ပိုင်းအခုဒီအချိန်နေပေါ့နှစ်နှစ်လောက်ရှိပြီအာရှင်းပြောရှိတဲ့ပတ်စံထိုင်သုံးတာလည်းအကုန်လုံးလောက်ရှိနေပြီအဲ့တော့အဲ့ဒီအချိန်မှာအဲ့လိုအချိန်နေမျိုးပေါ့နော်တော်လည်းမလုပ်တော့ဘူးတော်ပြီဟောနော်ကိုတမဲပဲကိုရှာရှာတော့မယ်ဟောနော်ကျွန်တော်တင်တဲ့နေ့အခုပြန်ဖွင့်မယ်ပေါ့ပါညာပေါ့နော်ဒါကြီးလုပ်တယ်ဆိုလည်းအတိုင်းအတာတစ်ခုပြီးတော့တင်တဲ့နာတော့ရှိမယ်ပေါ့ပတ်စံပြန်ရှာလို့ရမယ်ဒါပေမဲ့အဲ့လိုလုပ်လိုက်ရင်တော်လည်းပုံမှန်အချိန်ပေးနိုင်တာနည်းသွားမယ်ပေါ့နော်အဲ့အဲ့အတွက်ရှင်းပြောတော့အခုအိုင်လန်ကြောင့်လောလောဆယ်အထိမကြီးသေးဘူးအနည်းဆုံးတော့ဒီနှစ်ကောင်လေးကိုတောင်းခံမယ်ပေါ့အဲ့စားပဲဒါကိုအကိုတို့ကဒါအကို personal စဉ်းစားရပြောတာအဲ့တော့လူငယ်တွေចောင်းသားတွေကလည်းရှင်းပြောတော့ဟိုတကယ်ကိုကိုကိုပေါ့နော်ဆုံးဖြတ်နိုင်စွမ်းရှိတယ်ဆိုတော့ကိုကိုခံပြီးတဲ့လူငယ်တွေကဒီလိုစဉ်းစားရမှာပဲဒီလိုစဉ်းစားရမှာပဲဆိုတော့ခုနလိုပေါ့ငါအနည်းဆုံးဘယ်လောက်ထိတော့တောင်းခံနိုင်လဲတောင်းခံပေးတဲ့တယ်လို့ထင်တယ်လဲပေါ့နော်ဒါကိုကိုရစဉ်းစားရမှာဟိုအကိုရိုးရဲ့ညီတွေညီမတွေเนาะယင်းရဲ့လူတွေဆိုရင်တော့အကိုရောအားမပေးဘူးကွာရှင်းရှင်းပဲပြက်ပြက်ပဲပေါ့နော်အဲ့ဒါမျိုးအာတက်မနေနဲ့เนาะဒါဘာဆိုတက်တက်လုံးရှက်စရာကြီးပေါ့ပြန်စဉ်းစားရင်လေเนาะပြန်စဉ်းစားရင်ဒီဒီဘယ်သူမှမသိလဲကိုကိုသိတယ်နံပါတ်1အချက်ပေါ့နော်နောက်တစ်ခုကခုနကလို့ပေါ့နော်တော်လေးပြီးရဲ့အခါမှာလဲအာဟိုတရက်ကကိုကိန်းကနေတစ်ခုတင်ထားလိုက်သေးတယ်လေ ABP ကတင်ထားတော့ကိုကပြီးတင်တာပါအာစစ်ကောင်စီတက်ဖြတ်လို့တည်တဲ့လူက3900ကျော်ပြီအာလက်ရှိအချိန်ဒီဖန်ခံထားတဲ့လူက1900ကျော်နော်အဲ့ဒါမျိုးအဲ့တော့အဲ့ဒီလူပေါင်းများစွာရဲ့အာပြောမယ်ဆိုတော့ဆင်ပွားသူ့ရဲ့မိတ်ဆွေတွေဟုတ်တယ်နော်သူ့ရဲ့မိသားစုတွေအတိုင်းဝိုင်းတွေဒါတွေအများကြီးရှိမယ်အဲ့ဒါတပိုင်းအဲ့လိုပဲထားမှာတော့နေရအသီးသီးမှာသူတို့ဒိုးစုံနှီးမျိုးစုံရက်ဆက်ဖြက်စီးခဲ့တဲ့ဒဏ်တွေကိုခံခဲ့ရတဲ့ပြည်သူတွေအများကြီးရှိတယ်အဲ့တော့ဆိုတော့အဲ့လူတွေအများကြီးတဲ့မှာလုပ်ငန်းရှင်အတိုင်းဝိုင်းတွေဟုတ်တယ်ပညာတတ်အတိုင်းဝိုင်းတွေလည်းအနည်းငယ်များပါဝါကြတာအဲ့ပါဝါတဲ့လူတွေကတေးကြတာတကူကတော့စစ်ကောင်စီကိုထောက်ခံခဲ့တယ်လို့ဖြစ်နေတယ်ပေါ့နော်ထောက်တကယ်ထောက်ခံတာလည်းရှိရင်ရှိတယ်တကယ်ထောက်ခံတာမဟုတ်တော့ခုနကလို့မဖြစ်မနေဘူးလို့အဲခေါင်းထိုးခံလိုက်ရတဲ့လူလည်းရှိရင်ရှိတယ်ဒါပေမဲ့ဘယ်လိုပဲဖြစ်သူတို့စိတ်ထဲမှာတော့အဲ့လိုလူတွေထက်စာရင်တော့တက်နိုင်တယ်လို့ drone နဲ့တူတူရအောင်တော်လှန်နေခဲ့တဲ့လူတွေကိုပဲသူတို့ဦးစားပေးခြင်းပဲအာဒါဒီအခုခဏခဏပြောလို့ခွဲခြားဆက်ဆံတာမဟုတ်ဘူးဦးစားပေးဆက်ဆံတာဒါတော့ရှိတယ်ဟုတ်လားတက်တက်ကြီးခွဲခြားဆက်ဆံတာတော့မဟုတ်ဘူးဒါပေမဲ့လူဆိုတော့ကိုဘသူ့ကိုဦးစားပေးခြင်းလဲဆိုတော့ရှိတာပဲအဲ့တော့အဲ့ဒါကြီးတော့လာပြီးတော့ဟိုလူခွင့်ရေးပိုင်းနဲ့လာကင်ပေါက်လို့မရဘူးပေါ့နော်အဲ့တော့အကိုကတော့အဲ့လိုပဲယူစားအကိုဆိုလဲအဲ့လိုပဲအဲ့လိုလူငယ်တွေကိုပဲကိုပို့ပြီးတော့ဥမာ PDF လောက်ခဲ့တဲ့လူငယ်တွေရှိပဲ UG လောက်ခဲ့တဲ့လူငယ်တွေရှိပဲဘယ်သူမှမသိနေအောင်အချင်းချင်းသိနေကြတဲ့လူတွေရှိမှာပေါ့နော်တို့ဘာတွေပေးဆက်ခဲ့ရတယ်အကိုတို့ဒီအဲ့တော့အဲ့လိုလူတွေကိုအကိုတို့တက်နိုင်တဲ့လောက်တရားငိုင်းတော့မဟုတ်ရင်တော့မှာပေါ့နော်အကိုတို့ရဲ့လုပ်ငန်းတွေမှာတက်နိုင်တော့တို့ပြန်ပြီးတော့များများထည့်သုံးမယ်တို့ဒီဟိုအဲ့လိုပေါ့အေးအေးဖုတ်ခွက်ခါပြီးတော့သင်တန်းတက်နေတဲ့လူငယ်တွေလောက်တော့ကျွမ်းကျင်ကြမှာကျွမ်းကျင်မယ်ဒါပေမဲ့တို့ကိုအကိုတို့အချင်းတစ်ခုပေးပြီးတော့ train မယ်လုပ်ငန်းပေါ်မှာသုံးလို့ရအောင်ကိုတက်နိုင်အောင်ကြိုးစားဒါကရှင်းပြတော့ကိုအလုပ်တာပြန်လုပ်ဖြစ်ခဲ့ရင်လုပ်ငန်းရှင်တယောက်အနေနဲ့အကိုစဉ်းစားရတဲ့ပုံစံဒေါ်လာရေးဘက်ကယက်တီရဲ့လူချင်းချင်းပြန်ကူနေတယ်ဆိုတဲ့ပုံစံမျိုးအဲ့တော့အဲ့လိုပဲကျန်တဲ့ဟာကျန်တဲ့လူတွေလူငယ်တွေဆိုအကိုတို့အနည်းငယ်များတော့ထင်သေးပါပဲအဲ့တော့အဲ့ဒီဒဏ်ကိုဟိုခံနိုင်လားပေါ့ရှင်းပြတော့ဟိုတော့ဟိုပြောမှဆိုအခုအသာလေးနေပြီးနောင်ကျရင်ဟိုပြောမှဆိုတော့ဟိုသူများတတိယကွက်မှာခံမလားပေါ့နော်အဲဒါမှမဟုတ်လေအခုဒဏ်ခံပြီးတော့နောင်ကျရင်ဂုဏ်ယူစရာကောင်းတဲ့လူတစ်ယောက်ဖြစ်အောင်နေမလားအဲ့ဒီ choice ကိုလူငယ်တွေကဒီအချိန်မှာကျွေးရမှာပဲပေါ့နော်အဲ့ဒါမျိုးအဲ့တော့ထားပါတော့အခုဒီနှစ်ကုန်မှာကိုယ်ကအဆုံးဖြတ်ဖြစ်နိုင်လောက်တဲ့အခြေအနေတစ်ခုကိုရောက်ကိုကြိုးစားနေတယ်အာဒီနှစ်ကုန်ပြီးမယ်လို့ဘယ်မှပြောနေမှာမဟုတ်ဘူးနော် NUG လည်းမပြောဘူးအဲ့လိုမျိုးနော်အဲ့တော့ဟိုဒီသေးလို့ဖြစ်မှာလဲဆိုပါလိမ့်မယ်နော်ဟိုဒုသမရလည်းဒီသေးလို့မပြောခဲ့ပါဘူးဒါပေမဲ့တနအဲ့လိုပေါ့ဟို wine ဖွာလိုက်တာဒီသေးဆိုပြီးဖြစ်သွားတာပေါ့နော်အဲ့တော့ပြောချင်တာစကလုံးကအတိတ်ပဲတက်ရောက်မှာနည်းနည်းကွာတာပေါ့နော်
အဲ့အခုဒီလိုဆိုလဲအဲ့လိုပဲဒီနှစ်ကုန်မှာဒီပွဲကလုံးဝပြီးသွားမယ်လို့ဘယ်သူမှပြောနေတာမဟုတ်ဘူးဒါပေမဲ့အဆုံးဖြတ်ဖြစ်နိုင်လောက်တဲ့အနေအထားတစ်ခုဖန်တီးနိုင်မယ်လို့အာယူဆထားကြတယ်အဲ့စိတ်နဲ့ကိုဝိုင်းမျိုးကြိုးစားနေကြတယ်အကုန်လုံးကပေါ့နော်ပလန်ချပြီးကြိုးစားနေကြအဲ့တော့ဖြစ်လာနိုင်ခြေတွေလည်းအများကြီးတွေ့နေရဒီဒီရဲ့ဘိုင်းတွေဆိုပို့ပြီးတော့အများကြီးတယ်ပေါ့နော်အဲ့ဒါပဲအဲ့တော့ကရင်နေဆိုလွတ်မြောက်နေပြီဖြစ်တော်မူလို့မိဘအနေအထားဖြစ်နေပြီအဲ့လိုပဲချင်းဆိုတော့လည်းမတိုးတော့ပေါ့နော်အဲ့ဒီလိုအနေအထားဖြစ်နေပြီအာစကိုင်းတို့ဘာလို့ဆိုရင်လည်းလေချောင်းရံနေအဲ့လိုပေါ့ဟိုမီးရှို့တာတွေဒါတွေရောရှိနေတယ်ဒါပေမဲ့တေချာတစ်ခုကတော့အဲ့နယ်မြေကဟိုဘလို့မှသူကထိန်းထားလို့ရတော့တဲ့အနေအထားမရှိတော့ဘူးသူကဒါကြီးကသူတို့ဘက်ကလည်းဟိုတော်လန်နေရဲ့လူတွေဘက်ကလည်းဆုံးရှုံးစရာရှိရတယ်ကိုဆုံးရှုံးပြီးသွားပြီဂိတ်ဆုံးအောင်ဆက်သွားဖို့ပဲရှိတော့တယ်ဆိုတဲ့အနေအထားမျိုးဖြစ်သွားပြီဆိုတော့အဲ့လိုအနေအထားတွေပေါ့နော်အဲ့လိုပဲဒီလိုကရင်ဘက်မှာဆိုလည်းကရင်ကတော့ရှင်းပြောတော့ထားကြတဲ့ကစားရတယ်မှာပါတော့ဗောနော်စေးရောနိုင်ရရောပါလေးရိုက်လိုက်ခါလေးဖက်လိုက်ဗောနော်အဲ့လိုကစားရတယ်မှာပါတော့ဒါပေမဲ့သူတို့လည်းလုံးစရာရှိရလုံးနေတာပဲအဲ့လိုပဲထားပါတော့ KIA ဆိုလည်း PPE နဲ့သူလုံးစရာရှိရလုံးနေတာပဲဗောနော်အဲ့တော့ပြောနေတာကွာအချိန်တွေကတော်တော်လေးကိုတိုင်းတာတူကြီးကကောင်းတယ်ဗောနော်ဟိုဥစားဟိုအတင်းမှာသူတို့ဘက်ကလှိုက်စားပြီးတော့ပြိုလဲတာမျိုးဖြစ်ရင်မြန်တယ်အဲ့လိုမဖြစ်ရင်နည်းနည်းလေးတော့ပြိုကျနိုင်တယ်ဒါပဲအကုန်လို့ရှိတာကွာအဲ့တော့ဒါပေမဲ့ကိုယ့်ဘက်ကတော့အရှုံးရလို့မရှိရတော့တေးကြတဲ့အနေအထားတစ်ခုရှိတယ်လို့ကိုယ်မြင်တယ်ပေါ့နော်အဲ့တော့ဒါပေမဲ့အဲ့လိုပေါ့နော်အဲ့တော့အဲ့ဒါပေါ်မှာခုနလိုပေါ့နော်ဒီနှစ်ကုန်ထီတော်တောင်းမခံနိုင်ဘူးပါဘူးဆိုတာကတော့ဟိုမခံနိုင်ဘူးဆိုတဲ့လူတွေရဲ့သမိုင်းပဲပေါ့နော်အဲ့ဒါကိုယ်ကတော့အ ਨੇ ဆုံးတော့ဒီနှစ်ကုန်ထီတော်ဟိုတောင်းခံစေချင်တယ်ဒီနှစ်ကုန်ကတောင်းမခံနိုင်ဘူးဒီနှစ်ကုန်ပြီးတော့တော့မှာတော့အခြေအနေတစ်ခုပေါ်မလာဘူးဆိုရင်တော့လည်းတမျိုးပေါ့နော်ဒါကြတော့ခုနလိုအရန်ခံရချက်ပြင်းထန်တဲ့လူတော့ပဲကြံရမယ်အဲ့ဒီချို့လူတွေကဖြစ်သွားမယ်ဒါကိုခုနလည်းလို့တာပါတယ်အဲ့ဒါဒါပေမဲ့တုံတိုင်ကတော့အကူကတော့ request လုပ်ချင်တာကတော့ဒီနှစ်ကုန်ထီတော့တောင်းခံပြီးလုပ်ဆရာရှိရလုပ်ပြီးပေါ့နော်နောက်တစ်ခုတော့ကွာချွင်းချက်ရှိရအဲ့တော့ခုနကညီပြောလို့ပေါ့နော်စစ်ကောင်စီတကယ်တော့မထောက်ခံဘူးအခြေအနေရခုနလိုလုပ်လိုက်ရတယ် okay အဲ့ဒါအခြေအနေရအဲ့လိုလုပ်လိုက်ရတယ်ဆိုလဲအဲ့ဒီဘက်မှာအားရောခါမှာဘယ်လိုဒေါ်လာကြီးကိုပြန်ထောက်ပံ့ဘယ်လိုကူညီလဲဆိုတာလည်းရှိသေးတာအဲ့ဆိုတော့အဲ့လိုလုပ်နေတယ်ဆိုရင်အဲ့လိုလုပ်ခဲ့တဲ့တက်သေးတွေရှိတယ်ဆိုရင်တော့ဒါဒေါ်လာကြီးဘက်ကသူ့ကိုနောက်မှပြန်စဉ်းစားတဲ့အခါမှာအော်ဟုတ်ပြီဒါကိုနားလည်ပေးလို့ရတာပေါ့နော်အဲ့ဒါဆိုတော့ okay အနေတော့ပေါ့နော်အနေတကအနေတော့ကျွန်တော်ကလစ်ပေးနေတယ်အကောင့်တူနဲ့ကျွန်တော် RCS တွေလုပ်ပေးနေတယ်အဲ့ဆိုဒါကအနေဆုံးပြည့်တင်တာပေါ့ဟုတ်တယ်မလားအဲ့လိုပဲဟိုရတဲ့မုတ်ဖူးလေးတွေကနေပြီးတော့လှူနေတယ်အဲ့ဆိုဒါတွေသူတို့လုပ်လို့ရတာအများကြီးရှိတယ်ပေါ့နော်အဲ့တော့ဒါတွေရောလုပ်နေလားဒါတော့အခုတခြားတော့ပြန်ကြည့်ရအောင်ပေါ့နော်အဲ့ပြီးရင်ခုနရှိတယ်ကွာအကိုတို့အတီထဲမှာသူကမဆူလိုက်စီရီယံလုပ်တယ်အဲ့ထဲမှာအကိုတို့ဘာတွေက UG လုပ်တယ်သူပဲ UG လုပ်ပြီးဆုံးအောင်ဆုံးသွားပြီဆိုလိုတာအဲ့တော့အဲ့ချိန်မှာသူပဲကြံအတော်လေးပါတယ်အဲ့တော့အဲ့ချိန်မှာသူအနေနဲ့ကတော့ဒါရှင်းပြောသူចောင်းပြန်တက်လိုက်ရတယ်ဆိုတော့ဒီလိုလူငယ်မျိုးကိုကြတော့ကို story တည်နေတဲ့အတွက်ကွာဟိုဘာမှနားမလည်ပေးနိုင်ကြအကြောင်းမရှိကိုဆိုနေတာလေအဲ့တော့ဆိုလိုချင်တာကတော့ဟိုအသေးစိတ်လေအသေးစိတ်ရင်တော့ပို့ပို့ပြီးတော့ကွဲအောင်ပေါ့နော်ဒါပေမဲ့ကိုတို့ခက်တာကကြတော့မူတစ်ခုကိုစဉ်းစားတဲ့အခါမှာကြတော့အဲ့လိုမျိုးကြီးအသေးစိတ်ချနေဆိုပြီးကိစ္စပြတ်မှာမဟုတ်တော့တဲ့အတွက်ကိုကခြုံပြီးပဲပြောရတာပေါ့နော်အဲ့ဒါပေမဲ့တကယ်တကယ်တမ်းမှာတော့ဟိုပြောမှာဆိုတကယ်ထိခိုက်တကယ်နဲ့တာတကယ်ဘုမဘုတော့မရှိလို့လုပ်လိုက်ရတဲ့လူတွေပေါ့မှာဟိုနားလည်ပေးနိုင်ဆိုရင်လူတွေကရှိကြပါတယ်အဲ့ဒါပေမဲ့အဲ့တော့အဲ့ဒါကိုကိုမညာဖို့ကိုအရင်မညာဖို့ပေါ့နော်အဲ့ဒါပဲဒါโอเคกูซ้อนน่ะပြောว่าတယ်มาแล้วบาดี2023ป่ะเนาะซ้อมตัดไม่ห่อเนาะเราตีทาဆိုရင်တော့အဆုံးဖြတ်ပေးမယ်နှစ်တစ်နှစ်ပေါ့เนาะဒီလိုမျိုးတီထားတယ်ပေါ့အဲ့တော့ဒီနှစ်ကအရေးကြီးတယ်ဒီနှစ်ကုန်ထီတော့အားလုံးကမျောလင်းထားတယ်ပေါ့เนาะအဲ့ဟိုကိုအခြေအနေနဲ့ကိုရှင်ကြည့်တာပေါ့เนาะကျွန်တော်မှာလည်းဒီ CDM လောက်ထားတဲ့အကြောင်းသားဟိုအကြောင်းသူကိုညီရောညီမကိုရှိတယ်ပေါ့ညီမဆိုရင်ကျွန်တော်တို့ကဒီစစ်အာဏာမသိခင်မှာ10တက္ကသိုလ်ဝင်နေအောင်နားရယ်ပေါ့เนาะဂုံနူးလည်း9ဘာသာပါတယ်ညီကတော့9တန်းနဲ့အခုဆိုရင်အကြောင်းနားထားရယ်ပေါ့เนาะအဲ့တော့အဲသူတို့နှစ်ယောက်လုံးဆိုလဲအကြောင်းလည်းမတက်ရဘူးပေါ့နော်အဲ့လိုမျိုးဖြစ်နေတော့ဒါပေမဲ့လလန်းမီကတော့တင်ယူကြတယ်ပေါ့နော်အဲဒါပေမဲ့အချိန်တော်တော်များများမှာသူတို့စိတ်တက်ကြတာရှိတယ်ဥပမာမျိုးပေါ်မှာတူနေခဲ့တဲ့ငွေချင်းတွေနိုင်ငံခြားရောက်လာပြီးတခြားကြောင်းတွေမှာအဲ့လိုမျိုးတက်နေကြပြီးငါတို့မတက်ရဘူးဆိုတော့အဲ့လိုမျိုးစိတ်တွေရှိဒီလိုပဲတခြားသောကြောင်းသားကြောင်းသူတွေလည်းအများကြီးရှိမယ်အဲကျွန်တော်ကတော့အဲ့လိုထင်ပါတယ်အဲ့တော့အဲ့လိုကြောင်းသားကြောင်းသူတွေကိုအခုချိန်မှာပေါ့နော်ဘယ်လိုမျိုးစိတ်နဲ့နေထိုင်သင့်လဲဘယ်လိုမျိုးတွေကိုပြင်ဆင်သင့်လဲဆိုတာအခုအနေနဲ့ပေါ့နော်အကြံလေးပေးပါဦးအဲ့ကပြောလိုက်တယ်မှာချက်ချင်းအဖို့တတိပေးနေတာတကူကတော့လေတူရာတူရာစုကိုလူတယ်အဲ့ဒါကိုတတိထားပေါ့နော်ဆိုလိုချင်တာကဘာဆိုကိုကဒေါ်လာကြီးဘက်မှာယက်တည်တယ်အဲ့ဆက်နေနာခံတယ်အဲ့တော့အဲ့အချိန်မှာကိုတငယ်ချင်းတွေကခုနလိုတာမဲ့လမ်းကြောင်းကိုရွေးသွားတယ်အဲ့တော့အဲ့အချိန်မှာအဲ့တာမဲ့လမ်းကြောင်းကိုရွေးသွားတယ်တာမဲ့လမ်းကြောင်းကိုရွေးသွားတယ်ဒါပေမဲ့ကိုကတော့ခေါ်နေတာတော့မตาတွေပေါ့နော်အဲ့မตาတွေကိုသွားကြည့်နေတယ်တော့အဲ့သွားကြည့်နေကိုပဲစိတ်ပင်ပန်းမယ်ကိုပဲစိတ်တို့ပါရော
ဟုတ်အဲ့တော့ကိုကအဲ့ဒါကိုပြန်ကြည့်ရမယ်ရှင်းတယ်ကိုလိုလမ်းကြောင်းကိုရွေးလာတဲ့တခြားလူငယ်တွေပြန်ကြည့်ရအောင်အဲ့လူငယ်တွေအချင်းချင်းအကိုကစုံရမယ့်နေရာတွေရှိတယ်ကွာအထားပါတော့ဥပမာ Federal School တွေဆိုအဲ့လူငယ်တွေသွားစုံပါမယ်အတိုင်းအတာတစ်ခုပြီးပြောတာနော်ဘာလို့ Federal School online Federal School တွေတက်နေရဲဆိုတာဒီလိုလူငယ်တွေပဲတက်နေအောင်တက်နေအောင်အဲ့အချိန်မှာကိုကကိုကျွေးအဲ့လို online federal school တွေတက်တာကို online သုံးလို့ရတယ်ဆိုရင်ကိုအားပေးတယ်အားပေးတယ်ဆိုတော့ခုနကလို့ပေါ့ပညာရေးရအားပေးရတစ်ပိုင်းနောက်တစ်ပိုင်းကခုနကလို့အတိုင်းဝိုင်းပေါ့အတိုင်းဝိုင်းဒီခုနကလို့တော်လန်အတိုင်းဝိုင်းထဲမှာရှိနေတယ်ဆိုရင်အချင်းချင်းလူဆိုတာကတော့ခုနကလို့တယောက်နဲ့တယောက်အပြန်အလှန်အားပေးလို့ရတယ်အဲတယောက်နဲ့တယောက်အပြန်အလှန်အားယူလို့ရတယ်ပေါ့နော်အဲ့လို့အဲ့ပြီးရင်နောက်တစ်ခုတယောက်တယောက်ငါတို့လိုဖောက်ထွက်ဖို့ကြိုးစားနေတယ်ဆိုတော့အကြံဉာဏ်တွေအချင်းချင်းဖလှယ်လို့ရတယ်အဲ့ဒါပဲအဲ့ဒါအခုပထမဆုံးအကြံပေးချင်တာကတော့ဟိုတူရတူရစုဟိုမလိုအပ်တဲ့တန်ရုံးစဉ်ယူအဲ့လောက်ကြီးမထားနဲ့ပေါ့နော်အဲ့တော့ဟိုလူငယ်ဆိုတော့ဟုတ်ပါတယ်ကိုယ့်ရဲ့တငယ်ချင်းတွေငယ်ပေါင်းတွေဒါကိုမှတ်ပါပဲအဲ့ဒါကိုကိုယ်တကူပေါ့တယ်ဒါပေမဲ့အခုဒီလိုမတရားတာကြီးအရင်တည်တာနေတဲ့ကိစ္စမျိုးကြီးပါတော့မှဟိုဘက်ကိုရက်တယ်သို့မဟုတ်လဲဘာမှဝင်မကူဘူးဆိုတော့ဘော်ဓာတွေကကိုယ့်ပုံမှာတကယ်တမ်းမှာတစ်သလုံးကောင်းနိုင်ပါမလားပေါ့နော်အဲ့တော့ရှင်ပြောသူတို့စောက်ကျင်နေစောစီးတီးရတာမကောင်းလားပေါ့အခုဆိုတော့အဲ့လိုပဲစဉ်းစားပါပေါ့နော်အဲ့တကယ်ချင်းတွေအဲ့လိုဟိုလိုတွေပြစ်သွားဒီလိုတွေပြစ်သွားကိုယ်ဆိုတော့ကောင်းတယ်အဲ့တခုလည်းရှိရပါတော့ထက်ခနဲ့တော့စိတ်တော့တူပါပေါ့ဒါကတော့အကိုတို့လည်းဖြစ်တယ်ဒါသေးကြတယ်ဥပမာအကိုတို့အင်္ဂလိပ်စာတော့ကားဆိုအများကြီးပဲမလို့အင်္ဂလိပ်စာနာမည်ကြီးအင်္ဂလိပ်စာဆရာဘယ်နှယောက်တော်လိုင်းဝင်လို့လို့တော့ဥပေါ်တင်လောက်တာပြောတာပါကိုလောက်တာရှိပါလိမ့်မယ် respect ပါရှိပါလိမ့်မယ်ရှိမယ်ပဲထားပါတော့ဒါပေမဲ့တော်တော်ရှားတာကိုအင်္ဂလိပ်စာသင်တဲ့အကြီးကြီးအေးဆေးပဲသူက set run နေလာတာပဲလေအဲ့တော့အဲ့ဒါတွေတွေ့ရကိုတို့ဆို fee ကိုးတာဟောငါကွာငါအကုန်ရက်ထက်လိုက်ရတာပေါ့နော်အဲ့ဒါမျိုးအဲ့ဒီဘက်ကြီးအသာရလိုက်တာဟောနော်အဲ့ဒါကအဲ့ဒါပေမဲ့တစ်ခါပါကြည့်ရင်ခုနကကိုရွေးချယ်မှုကိုလမ်းကြောင်းပဲလေအဲ့တော့ကိုသူတို့ရွေးအမြဲတမ်းတွားကြည့်ရွေးတော့ကားတွေများတယ်လို့မရဘူးအဲ့တော့ငါတို့ဒီဘက်ချမ်းမှာလိုအပ်နေတဲ့လူငယ်တွေအတွက်ငါဘာလုပ်ပေးမလဲဆိုတဲ့ဟာဘက်ကိုပဲအခုကောင်းနေထည့်လိုက်တယ်အဲ့လိုပဲတစ်ဖက်မှာလဲပေါ့နော်အဲ့ဒါကိုတန်ဖိုးထားတဲ့ပရိသတ်ဆိုတာလည်းသူ့အတူရှိနေပါပဲအချိန်တန်တော့အကိုတို့လုံးပြန်လုပ်တဲ့အခါမှာအဲ့ပရိသတ်ကအကိုတို့ကိုးစားပေးရဆိုတာမျိုးရှိကောင်းလဲရှိနိုင်တယ်ဟိုမရှိလဲကြည့်လို့မဆိုင်ပါဘူးကိုရွေးချယ်ရတဲ့ကိစ္စပဲပေါ့နော်အဲ့တော့ပြောချင်တာကဘာလဲဆိုတော့ဟိုဖက်ကနေစိတ်ကတော့ရောက်ရောက်သွားမယ်စိတ်တူမယ်ဟောတော့အားငယ်တယ်လို့ဖြစ်မယ်ဒါတွေကိုလက်ခံတယ်ဒါပေမဲ့ရေရှည်သွားဖို့ဆိုရင်တော့အဲ့ဒီဘက်ကိုစိတ်ကိုခဏခဏမရောက်သွားပဲနဲ့အဒေါ်လာရေးဘက်မှာစိတ်ကရောက်လို့လို့ရတယ်အဒေါ်လာရေးအရွေ့တွေကိုကြည့်ပြီးအားယူနေလို့ရတယ်ပြီးရင်ခုနလိုပေါ့နော်ကိုရီလိုအချင်းချင်းဖောက်ထွက်ဖို့ကြိုးစားနေတဲ့လူငယ်တွေအချင်းချင်းပြီးရင်ဖောက်ထွက်ဖို့ကြိုးစားနေတဲ့လူငယ်တွေကိုကူညီတက်နိုင်လောက်အကြံပေးနေတယ်ကူညီပေးနေတယ်ဆိုတော့ဆရာသမားတွေအကိုတွေပေါ့နော်အဲ့လိုအတိုင်းအတိုင်းတွေကိုရောက်နေနိုင်အောင်ကြိုးစားဖို့လုပ်ရပေါ့နော်အဲ့ဒါအချိန်မှာ online သုံးနိုင်နေအဲ့ဒါလုပ်လို့ရအောင်ရပါတယ်အကျိုးစားလို့တကယ်လိုက်ရှာမယ်ဆိုရှာလို့ရတယ် online မသုံးတဲ့လူငယ်တွေဒါတို့ကနည်းနည်းဆိုရင်အဲ့ဒါ online မသုံးနိုင်တော့ရှင်းပြောတော့အဲ့တက်ဆိုင်ရာ data မှာရှိတဲ့နေမီ data ကန်ကောင်းဆောင်တွေရဲ့ဟိုအမြော်အမြင်ပေါ်ပဲသွားပြီးတော့မူတည်ရပါတော့နော်သူတို့ရဲ့စီမံခန့်ခွဲမှုအဲ့ပုံမှာသွားပြီးတော့မူတည်ရပြီးအဲ့ data မှာဘယ်လောက်ထိပညာတတ်လူငယ်တွေကျန်တယ်လဲပေါ့နော်အဲ့ဒါအဲ့ပုံမှာကြီးတော့သွားပြီးတော့မူတည်တာအဲ့ data တွေကတော့နည်းနည်းလေးပိုခက်ခဲတာပေါ့နော်အဲ့တော့ဒါပေမဲ့အခုတစ်ခုရှိရကွာမင်းနဲ့ငါနဲ့ live ကိုကြည့်နေတဲ့လူငယ်တွေအကုန်လုံးဟာဟို online သုံးလို့ရတဲ့လူငယ်တွေပဲဖြစ်ပါတယ်ဆိုတော့ရှင်းပြတော့ဟိုအဲ့လူတွေအတွက်ပဲဦးစားပေးပြီးပြောရရင်တော့ကိုနဲ့တူရတူရကိုစုကြပါအဲ့ဒါမျိုးအခုတို့ online မှာ group တစ်ခုရှိရပညာသင်စုတွေနဲ့ပတ်သက်တဲ့ group ပေါ့နော်တို့ကဟိုလိုပေါ့နော်ဒီဒေါ်လာရေးဘက်ကိုမပါတဲ့အုပ်စုတွေလည်းအဲထဲမှာရှိတယ်ပေါ့နော်ရှိတော့ပြောမယ်ကျွန်တော်ပြည်တွင်းမှာပဲရှိပြီးအကြံပေးနေတဲ့လူတွေပါလည်းရှိတော့သူတို့လည်းအဲ့လိုပုံစံနဲ့ပဲအဲ့ group ကသွားတာပေါ့နော်ထားပါတော့ဒေါ်လာရေးဘက်ကဘယ်တော့တီးတန်းတော့မဟုတ်ဘူးပေါ့နော်အဲ့ group ကဒါပေမဲ့သူတို့ပေးတဲ့အကြံဉာဏ်လေးတွေကကောင်းတယ်ဒေါ်လာရေးဘက်ကလူတွေအထောက်အကူပြုတာလည်းရှိတယ်ဒါမဲ့တစ်ဖက်မှာလည်းခုနကလိုပေါ့နော်ဒေါ်လာရေးပါလာပြီးစိတ်ရောက်ဖြစ်စေအာဒီမျိုးတွေလည်းရှိတယ်အဲ့တော့အဲ့မှာဆိုဥမာပြီးခုနကလိုမျိုးကိစ္စတွေပေါ့နော်ဟာကျွန်တော်စိတ်တွေတက်စိတ်တွေဒါကြာနေပြီတကယ်ကြီးနေရပါဖြစ်လို့ညာဖြစ်လို့ပေါ့နော်အဲ့ဒီမှာသူသုံးလိုက်တဲ့စကလုံးလေးလုံးရှိပါတယ်ကျွန်တော်လူတော့မတိုးဘူးပေါ့သူ့ကိုသူအဲ့လိုခံစားရတာပေါ့နော်ဒါကနှစ်နှစ်ဒီနှစ်နှစ်သုံးနှစ်လောက်မှာလူတော့မတိုးလို့ခံစားရတော့အခုအဲ့ကောင်လေးကိုဝယ်မှန့်ပြတာတခုရှိတယ်ဟောလူတော့မတိုးလို့ပြောအောင်လို့မင်းသွားတိုးနေတာဟာမင်းသွားတိုးဖို့ကြိုးစားနေတဲ့ဟာလူတွေရောဟုတ်လို့လားအဲ့လိုအဲ့ဆိုတော့လူတွေလူစစ်စစ်ဆိုတော့လူခံစားချက်ရှိတဲ့လူတွေတဲကိုဝင်လို့မတိုးတာဆိုရင်တော့တပြိုးပေါ့။မင်းကလူစိတ်မရှိတဲ့လူတွေကြားထဲသွားတိုးတာ။ဘာလို့လူတော့မတိုးလို့ပြောနေရလဲ။နော်။အဲ့တော့အဲ့လိုမျိုးစိတ်ကိုနေရှင်းပြောတော့နည်းနည်းခတ်မာမာတော့ထားတဲ့နေလို့ထင်တယ်ကွာ။လူငယ်ရဲ့တခြားနေရာမှာမာတာပဲ။ဘာလို့ဒီနေရာမှာလာပြီးလျော့လာချင်နေတာဟုတ်တယ်မလား။ကိုပြောချင်တာ။တခြားနေရာမှာဒီကောင်တွေလောက်မာတာဒီကောင်တွေပဲရှိတဲ့ဟာဒီအချိန်မှာလဲမာချလိုက်ခြေ